เจตุรอရှင်เอกมหาปานิฏฐมุกุษยารอพระญาติมราบุราမျိုးมิงลายิตาตมะอยู่นี้บ่ด้วยสัก 6 ဆယ်နဲ့နှစ်ပါးတွေလဲအာလုံးပြုတ်တယ်လို့မှတ်ပါဒိဋ္ဌိပြုတ်တဲ့အခါဘာဖြစ်သလဲလို့ဒကာတိတို့မေးလို့ရှိရင်ဒိဋ္ဌိပြုတ်လို့ရှိရင်ဖြင့်မနဲ့သာပြုတ်ပြီသောတ္တပန်တိရာပဲလို့မှတ်ပါဒိဋ္ဌိပြုတ်ရင်သောတ္တပန်တိရာပဲလို့ဒကာဓမ္မတွေမှတ်ပါကောင်းလေဒါဖြင့်သောတ္တပန်တိတော့ဘာဖြစ်သလဲသောတ္တပန်တိလို့ရှိရင်ဖြင့် ကောင်းပြီဒါဖြင့်ဒိဋ္ဌိပြုံးမှုနဲ့ဝိပဿနာလုံးမှုကိုမနေ့ကဟောခဲ့တယ်ဒိဋ္ဌိပြုံးမှုကိုတိထားပါဝိပဿနာလုံးမှုကိုနှိမ့်ကြမှာလောက်ပါလို့ဆိုတာကိုလည်းလောက်စင်ပါအောင်ပြောလိုက်တယ်ဒိဋ္ဌိပြုံးခြင်းလို့ရှိရင်ဘာနားလည်မှုရှိရမလဲလို့ဆိုတော့ခန္ဓာဖြစ်ပေါ်စေပရိစ္ဆေသမုပ္ပါနားလည်ရမယ်ခန္ဓာဖြစ်ပေါ်စေပရိစ္ဆေသမုပ္ပါနားလည်ရမယ်ခန္ဓာဖြစ်ပေါ်စေပရိ
Mira, Gulen Dweve, Nyan Dweve, Yajabadu Suro. When you are good, the house in Garamari and Narego, Tiga, Adam, and I bare. Garamari, ma, Yara, you see, Nido, Jow. Yara, you go to a Tiga, that way. When the dead Yara, then Namakana, live up for Elumapa. That ship was every time of Namakana live up on a little. Pity said your papa. Erade, Dalia Baba Lim Rono, Mere Kajara, Prisa the Mupana dea Malaga. Prisa the Mupana dea of Malaga. And you said the girl is a legend. Namu, Prisa the Mupa dea da hoi. Vaja, Namu. Every time we are here, who is it? Oh, Namakana, Liba, Richard Muba, the Alu. Dilu, the delay, and where? The Aramar, the guy, is he? A Biavin, you go, we do, Mapa. The Gaujara is a lady, the Aramar, Banda Night, Bobby, Chara, where she's a Kona, Sura, Mira Babu. Good of you, they are good of you, they are Madi Babu. Now, Jara Maria did the Allega Chuk Tua Birigala, Jalu Kongai da Sure. The other only Jara Shanga like that Sure, who do sickly no bang a labo. No bang a labo, Aladisa, a young Gabriel Sarmuba, now a Gabriel Sarmupana, dea. Then he a young Chuk Tua Raga, John dea, no bola raga. Oh, that's in the Aramaru. Come there, Sure de Aliale. And Chalu Chukwa, Chabi Chukwa, the Mali Jong. Bolarabe, Masure. In the Aramachuven, now Chalu, come there, the Anayara, come there, Sure de Ali, phone him up. Magone, no. Oh, in the Aga, Chow, now the Aga. India Gabriel Samubadia, now the Gabriel Samubana dea. Why don't you wear the Boba? Eh, yeah, eh? Not do I a jam home, who never can live up. Now, Paul, I had it, and not do I a jamming my hobile. Nobody's at the Mubana dea, Nandia, live swing old weather.
ကောင်းမြေဒီလိုကြီးပဲခန္ဓာကိုယ်ရင်းအပရိစ္ဆာသမုပ္ပါဒိယပေါ်တိုင်းပရိစ္ဆာသမုပ္ပါဏတရားပေါ်တိုင်းဒီလိုကြည့်ပြီးတကယ်ကခန္ဓာကိုယ်ဟာပရိစ္ဆာသမုပ္ပါဒိယအကြောင်းပြဆက်ဆံနေတာမှတပါးငါတို့ဘာရောက်ကြမိမ့်မှာမရှိပါကလားဆိုတာကိုသိထားလို့ရှင်းခြင်းတကယ်ဒီဖြုတ်ပါတယ်တပါးကြောင့်ကောင်းမြေဒီတကယ်ဒီဖြုတ်ပြီးတကယ်လား သတ္တရတိမရှိပါဘူး။အင်းကောင်းတဲ့စိတ်ကလေးတရားနာလို့ကောင်းတဲ့စိတ်ကလေးနောက်ကပေါ်လာတာကိုတရားဓမ္မတွေကအော်အရင်ချုပ်အရင်တရားချုပ်ပြီးကျေးဇူးပြုလို့နောက်တရားဆိုတဲ့ကြားလို့ကောင်းတဲ့စိတ်ကလေးပေါ်လာပါလားလို့သိလိုက်ပြန်တော့လဲဥစ္စေရာတိဖြစ်ပြုတ်နောက်တရားလေးပေါ်တာမြန်လိုက်တော့ဒါပြန်တို့ပြောကြပါစို့ဆိုတော့အရင်တရားချုပ်တာကိုသိလိုက်ရင်သတ္တရပြုတ်နောက်တရားပေါ်တာကိုသိလိုက်ရင် တရားတွေရှင်းပေါ်နေတာပဲလို့သိရင်တက်ကာယပြုပြီးပြီချာချာမှတ်ဒီသုံးလုံးအရေးကြီးပါတယ်အရင်တရားချုပ်သွားတာသိလိုက်ရင်နောက်တရားပေါ်လာတယ်လို့သိရင်ဟောအရင်ကလည်းတရားပဲနောက်ကလည်းတရားပဲလို့သိပြန်တော့ပြီးပြီချာချာမှတ်ပြီးပြီချာချာမှတ်ပါရဂရမတို့တရားအရေးကြီးလို့ပြောနေတယ် ဒါမပါပဲနဲ့အနိစ္စဒုက္ခနတ္တရှုခဲ့တော့မမဆိုင်ဖို့မဆိုင်ဖြစ်မှာတကကျွဲတကသိဆိုရည်ဒီသုံးောက်စီအောင်ပြန်ပြီးကြလာဘုန်းကြီးကပဲရှင်းမြောက်ပါဦးမယ်။ကြားစိတ်ကလေးချုပ်သွားတာကိုဩချုပ်သွားပြီလို့ညာနဲ့သိလိုက်ရင်ဘယ်ရိတိပြုတ်သလိုဩကြားစိတ်ချုပ်သွားလို့တရားကောင်းတာသိတဲ့စိတ်ကလေးပေါ်လာရင် ဥစ္စေရာတိပြုတ်ခဲ့တဲ့ဘာကြောင့်အကြောင်းဆုံးလို့ကျုပ်ပေါ်တော့ပြသွားတာမှမဟုတ်ခဲ့ဘူးဗျ။အင်းအရင်ကြားတာလဲကြားတဲ့ဓမ္မပဲ။နောက်ကောင်းတာကောင်းတယ်လို့ပြောတာလဲအင်းကြားကောင်းတဲ့ဓမ္မလေးပေါ်တာပဲတဲ့ဓမ္မကြီးပေါ်နေတာပဲဓမ္မကြီးချုပ်နေတာပဲလို့သိရင်ဘာပြုတ်ပါလိမ့်။အဲဓမ္မလေးကြီးပေါ်နေတာပဲဆိုလို့ရှိရင်ဖြင့် ဓမ္မကိုယ်ရေးဓမ္မချုပ်တာသိလို့ရှိရင်ဖြင့်တက္ကရာရိတိကပြုတ်နေတာဒါပြန်ရင်းနေစောစောပိုင်းကပဲခန္ဓာကိုယ်ရင်ဘယ်တရားပေါ်ပေါ်ဓမ္မပေါ်တယ်နောက်တစ်ခါပေါ်ပြန်လဲဓမ္မပေါ်တာပဲဆိုတော့အင်းပရိစ္ဆာသမုပ္ပါဒ်တရားနဲ့ပရိစ္ဆာသမုပ္ပန္နတရားဒီနှစ်ခုလဲပေါ်နေတာတနည်းမြန်မာလို့ရှင်းရှင်းပြောလိုက်ပါဆိုတော့အကြောင်းပေါ်လိုက်အကြောင်းချုပ်လိုက် ကျိုးပေါ်လိုက်အကျိုးချုပ်လိုက်ဒါပဲရှိတယ်ဒီလိုရှိနေလို့ရှိရင်သာသနာတော်မှာဒါလေးကိုသိရရင်ပဲဝိပဿနာမပွားဘဲနဲ့နေအောင်600တရားရပါပြီလို့မှတ်ပါဝိပဿနာမပွားဘဲနဲ့နေအောင်600တရားတော့ရပြီမျောသမားမြုပ်သမားတော့မဟုတ်တော့ဘူးလို့ဆုံးဖြတ်ချက်ချပါ ဗုဒ္ဓံသွားပြီလို့ဆိုတာသုံးဖြတ်ချက်ချပါဒါဖြင့်ဒကာရမတွေခန္ဓာကိုယ်ထဲမှာစာကျင်တဲ့စိတ်ကလေးပေါ်လာလေဓမ္မပေါ်တာစာကျင်တဲ့စိတ်ကလေးချုပ်သွားပြန်တော့ဩငါစာကျင်တာငါမစာကျင်ပြန်ဘူးတော့မဟုတ်ပါဘူးဓမ္မပေါ်ရေဓမ္မချုပ်တာပဲမှတ်လိုက်တာပေါ့ဒီလိုဆိုတော့တက္ကရာရိတိညာတပရိညာနဲ့ပြုတ်နေသောကြောင့် သာသနာမှာ600တရားဖြစ်တဲ့သုလသောတ္တပံလို့ဆိုတာတရားများရေးတာဒါပါပဲငါပြုတ်သွားတာလေသုလသောတ္တပံဆိုကြတာပါပဲကောင်းပြီခန္ဓာကိုယ်မှာဘယ်တရားပေါ်ဘောဝေဒနာပေါ်တယ်ဩဝေဒနာပေါ်တယ်လို့ဝေဒနာခံစားတာဝေဒနာပေါ်တာပဲအမတ္တသိညာပေါ်တာပဲတိတ်သောနာစေရနာပေါ်တာပဲ သိတာစိတ်ပေါ်တာပဲဒီလိုပေါ်တိုင်းပေါ်တိုင်းသိနေရင်ဘာပြုတ်ပါလိမ့်မလို့တက္ကရာရိတိပြုတ်တယ်တကယ်ကျွဲရတရားဓမ္မပေါ်တိုင်းပေါ်တိုင်းသိနေရင်ဘာ
Oh, the guy really built me at all. That's on the Aloha, you said. Now look, be the guy like a jet. Sajananga, Madanga. Not they don't like that way. They don't know how to do that way. They don't know how to do that way. I'm good on that. Sajananga, we're in a Madadinya. They don't know how to do that. Tamari Boya. They don't know how to say. Winyam Boya. Hey, get up, the mob or ain't boring, the mob, I love the mob, I love solution. She ain't the guy that she got, the guy you got this. You go, look, my type. Hey, look, Yanaga. A thing I never do be the galama. Yada bring you so that the moon that you be the gala. Yada, bring your bancha, no? The moon bancha be the galama. Didn't I bring you so that I bomb you to look at it? Jadi orang zaman ini yang makan mari kita maru, bimbingan alu malu malu mepo mesai dalar, tak gaya na usirah khanilula, tak gaya riti na usirah riti khanilu, aduh gaya aduh nyata le, kita maru yang makan ma, pada zaman di teragan teragan yang dah wiswa. Dilam cebula. Era jom. Kenam bade gaya desi, tadra usera desi cium. Nada peringin ne. Ne namba senlen bide kalama. Ane jarak kal nada cebia buahu. Ne namba buahu. Kenapa? Raja era kade do. Kenam baga te gaya cium. Ne namba kapsu bida dia go. Guamu. Tung nampa ka guapa meyare kajara megan shibha pisami. Thiri viri kisha. Dikhe pehmu. Gaja. Timu guamu pehmu suramya malu ro. Ditaimu. Pali ro kaya tung na tung ro. Nyata prenya. Tirna prenya. Pahana prenya. Prenya tung va vipantha pare phyata. Shinya pahala. Kami rasa, hanya seorang yang magama, yang magai itu, gajer gajer itu nenek lihat jual lagi apa? Tuah yang dah dulu sih, bama maksih, bama maksih jawab usir. Yang abri ni bangsa nol sih, ni bangsa apa? Ni bangsa resurah tensha. Dulu tu ni bangsa maksih bulu jual lagi. Yana deyam vamam shijabhu Piyahora dhuti bhaiye Diyu jiko masanda jam Shindari bhutiyaka Ditanyamalo Sakasami vyobhiyasam kainlaka yamam hubhavu Kanangavare mayanda asya khaimave Toro meh sobi Asyama khaimula Dane erishyare Nanile yane thabhidikara malipavu Tanah sendiri boleh yang negara biarkan, bukan kau nak tuah cuba macam apa? Tapi orang tak hari ini, usir hari ini, yudi biri kala. Yang kedua suh ni lepas gaji ko, hari itu dia sedih mana, mana beli sih, sih beli buat cuci yau cie. Kau macam apa sih biri kala ni, ni bang bang, macam apa sih ni aku, kajol kajol tu sendiri boleh tuah. Wabir kata, jemaah kami ibu jemba sura. Najar ada nyawa bayalah sura, hubar dia yang nanti jemba mampir jauh. Sura usir hari ini mula. Erana lah, jemaah di luar mesuhnya kau, fayal mesuhnya kau, fayal di luar mau bau mengal, di luar mimnya kuat. Mau bau kuat, kau enggak sih sesama memeh. Yang nanti saja baju kuat, yang dah sura di. Pukul tak dua ber, yang dah sura baru, pukul tak dua sura ber, dua je lah. Pukul tak dua sura, karena ngabar emak, kerana yang dah syakain baru, kerana malu ber yang dah syakain. Kami karena ngabar emak yang dah syakain jauh. Tu yang dah siapa kain ni, sama ceru yang alat tu mana jauh. Bayam nombor kaji, bayam nombor kaji. Soalnya, aku sih sih lagi dia tu.
ยันดาเตยังบ่มาผิดผู้เสร็จแล้วไอ้บ่มาไม่ผิดจ้าตาแท้ซ้ําบ่อูยันดายาจะอู้ดูบ่มาไม่ผิดจ้าเสร็จแล้วงอกสกามหุล่ะยันดายาจะบ่อูดูเสร็จยมกะเอยุทธิยาก็เป็นยันดาขอมล่ะลูกเมยยมกะเป็นน่ะผิดเด้อยุทธิยายันดาหมดเลยวินนาเมยันดาขอมล่ะติญญายันดาขอมล่ะ เงินยายันดาขอมล่ะเงินกาละยันดาขอมล่ะเอ้วิญญาณยันดาขอมล่ะพอตะแกธรรมฤาเนี่ยดีคณะ5บาเป็นชื่อเนาะเบญมิงมาขอมั้ยเบญยอกจักขอมั้ยลูกขอจะไปเอ้ยุคนั้นธรรมฤาเป็นชื่อมาบ่สรอกถ้าบ่ลุกดาลงเนี่ยดีเมบาเมดาลงเนาะเมดอมมาตะกะฤาที่ผุ่งนี่ดาตะกะจวยตะกะเตยอ่ะดีเมบาเมบาเลย วิปัสสนาอยู่ไกลล่ะตักกะฤทธิ์ผุ่งนี่ล่ะจีสังฆาริบุตรเตียหอเซนจีอุปัตตนาอลุกก็ไม่บาได้ไม่บาได้รู้ตัวบาลงนี่เลยสระกระเหมียรู้ติดิมันบาลงนี่ล่ะตักกะฤทธิ์ผุ่งนี่เลยสระจีนน่ะบาล่ะเออแล้วเจ้าเตียสระเนี่ยก็ดกะธรรมฤทธิ์ปิ้วจักให้บาได้ บาลีปอลาลาลาธรรมฤทธิ์ขุปอลาเรโลหมัดไล่ฤทธิ์ฌานตักกะฤทธิ์ปิ้วนี่ล่ะเว้ยได้จังเด้อดกะธรรมฤทธิ์ตันตังสาจินธรรมโพชินธรรมไอ้ชินธรรมปิ้วชินธรรมสุชินธรรมดกะจวยดกะติปอชินธรรมพอธรรมพอล่ะเว้ยปุคคุตัตวะพอล่ะหุบไปล่ะเอ้จังพอได้จุพอได้ดิโลธรรมนี่ล่ะพอเปียดับบาจุนาเสียบุญนี้ดิโล ธรรมดาบ่ได้ลูกอติมาปิ้วไคในบาเลยมะเลลูกเมยจะแก่ตัวตักกะฤทธิ์ชุบนี่ดาลูกหมัดตาปูครับก้องมีดาเป็นตินัมปะยกโกยันดากอมลาเวรณะปัญญาติงการะวิญญูยันดากอมลาลูกเมยไล่แก่ขาจ้ะรอไม่ขอบากูเผียลูกทุเพียไล่จ้ะตักกะฤทธิ์จอรลิป้าตัวเด้อๆชินดาริพุทธิยาก็ติ มาเจนาเดวุฑะป้ายุงป้าเดระตักกะฤทธิ์มาปยุติปรมาเมฆังกีดุริยะเมฆังเมฆังเอ้ยธรรมกะดาเพียงยุคแท้มายันดาရှိတယ်လို့မင်းခေါ်မလားဝေနာရမယန္တာရှိနေတယ်လို့ခေါ်မလားမှာကျုပ်แท้มาရွှင်နေပါဗျာရှိသလားမဲသလိုပေါ့ဗျာယုတ်แท้มาမြာယန္တာရှိသလားလို့မင်းနေတယ် ตัวเป็นน่ะทีเนาะเออเวรณาธรรมยันดาရှိดล่ะมีครับปัญญาธรรมมาสิดล่ะเออติงการะธรรมมีครับสิทธิ์สุรเวญญาณเนี่ยมาครับเออริมาแล้วเค้าเรียกว่าตันตะละกันนังกะบาสิดาเป้เป้แท้มามายกจําไม่มาไม่ชาบันน่ะไม่สิบาปุ๊เออ แกต้องนำบาเมกองโหตกะเมียนเนี่ยตักกะฤทธิ์ป้าก็พี่อะยังเนี่ยป้าก็พี่ป้าก็เลยป้าไม่สุบีไกลด้วยชินไตรภูติยาเมียนเนี่ยยังไม่กล้าอูเอ้ยยังไม่กล้ายังถ้าเพียงยุบมาตะบาโหยันดาขอมล่ะลูกเมียนเนี่ยเป็นน่ะทีเนาะมาหุบบากูด้วยเว้ยทีเวรณามาตะบายันดาขอมล่ะเมียนเนี่ยเป็นน่ะทีเนาะมาหุบบากูด้วยเว้ยทีเวรณามาตะบายันดาขอมล่ะ เตนามาตบายันดาขอมล่ะสิทธิ์มาตบายันดาขอมล่ะพ่อ3เจ็ดสิดายันดาขอแยกกูป่ายล่ะป่ายครับเป็นยันดาเตนบ่มาผิดผู้เสร็จแต่ก็ฮอดิกันผิดบ่ครับตบบ่ครับเป็นเจ็ดสิบาเลยมะดง3เจ็ดสิตอไปแต่ตักกะฤทธิ์ควานนี่ล่ะวิปัสสนาชุดาตะลงมาบ่ป่าวมาป่าวป่ายล่ะครับเอ้อแล้วจังตะกาจวยโห ရှိရရှိထားလို့ရမယ်လို့ဒီလုပ်ပါလားဘာကြရှိထားလို့ရမယ်လို့သိပါဗလားသိပါဗျာကောင်းပြီဒါဖြင့်၄နံပါတ်ယမကရဲ့တဲ့၄နံပါတ်မဲ့မဲဦးမယ်ဆိုတော့တက္ကရာရီတော်တော်ပါပြီဗျာ၃ငါရှမ်းလိုက်တာတော်တော်ပါဒါ၄နံပါတ်ရှင်းပုံမယ်ဆိုပြီးရှင်းရတယ်ယမကရဲ့ဒါဖြင့် ยกเวรณาติญญาติงขาระวิญญ์ซื่อเเละขันธ์5บาอป้องมึงยันดาโลสู่มะล่ะโลเมียนติโลแลหมอกบ่าวเผียะโลพี่
ပြအပေါင်းမဲတာခဏငါးပါးကိုအပခဏငါးပါးအပေါင်းကိုရမ်းတာခေါ်မလားတော့မဲတော့လည်းဘယ်နှဖြစ်သဘောကျတော့ကောင်းပြီလေတကယ်ဒီလေးမျိုးနဲ့မဲလိုက်ပြန်တော့စိတ်ပြီးမဲလိုက်တော့တော်တော့ကိုပါပါတော့ပြီနော်မဲသေးတယ်ငါးခုမြောက်ကြအောင်မဲလိုက်မယ်တကယ်ဓမ္မတို့ယမကရေဒါဖြင့် ယုံမဟုတ်တာကိုယန္တာဆိုမလားဝေဒနာမဟုတ်တာယန္တာဆိုမလားသင်္ခါရမဟုတ်တာယန္တာဆိုမလားဝိညာဉ်မဟုတ်တာယန္တာဆိုမလားဆိုတော့ခန္ဓာ၅ပါးမှတခြားကိုယန္တာဆိုမလားလို့မေးတာအဲ့ဒါသူကလည်းပြန်ပြန်လေးမဟုတ်ပါဘူးဗျာလို့ဖြေလိုက်တော့သံဃာဓမ္မတို့ဘုရားငါးကျင့်နဲ့တက္ကရာရီရှုပ်လိုက်တာအဲယန္တာရှာတွေ့တယ် ဒါဖြင့်တရားဓမ္မတွေကိုယ့်အကိုယ်ရှာလိုက်လို့ရှင်မိမ့်မဲ့ရှာကြည့်ပါအဲမတွေ့တဲ့ကံကြာတာပြင်းရင်ဆိုတော့သိမှုနဲ့သက်္ကာရီရှိပြုတ်ပေါ်ဆိုတာအောင်းမယ်နော်ဒီဒီမှာအဲသက်္ကာရီဆိုဖြင့်ညာတာပြင်းရင်ပြုတ်ဖေးတဲ့မကပြုတ်ကိယန္တာတော့ဖြင့်ပြောက်သွားပြီသူဆွဲထားတဲ့ယန္တာတေယံဘာမှမဖြစ်ဘူးရောမူရာငါသိပါရဲ့ ยันดาชาတွေ့တယ်မတွေ့တာဒိဋ္ဌိပြုတ်ပြီဆိုတာရှင်ပါရိပုတ္တရာကသိ။ကဲဒိဋ္ဌိပြုတ်ရင်ဝိပဿနာအလုပ်ခိုင်းတော့မယ်။ပယ်ချိန်ကြမှာခိုင်းပါလေ။သက္ကာရိတုမှာဝိပဿနာအလုပ်ခိုင်း။ဩတော်ကိုပဲအလုပ်စဉ်ညံပေးမှာဖြင့်နေလောက်တဲ့ကိုရောကြီးနောင်လာနောက်သား မရရှိတော့ဝိပဿနာရှေ့ထားမလုပ်နဲ့တက္ကရာဖြုတ်တာရှေ့ထားဟိဆိုတဲ့ဥစ္စာကိုနောင်လာနောက်သားတွေနီးမြမြကြံရအောင်နီးမလွဲရအောင်ဟောခဲ့တယ်ဗျာသဘောပါပါခကြေးဒါဖြင့်ဆရာမနဲ့တွေ့ရမှာသိကြောက်စရာကောင်းမင်းကွာဘာမှမလုပ်နဲ့အနိစ္စတွေကနတ်တာမှာတော့ဗာနိဗ္ဗာန်ရောက်တဲ့တရားမရှိဘူးဥပ္ပဥပ္ပဆောင်ရင်ဒါကလုပ်နေဝါကြိုက်တာ ရှိနှစ်နံပါတ်ရှေ့ထားလို့တော့တဲ့နံပါတ်ကဗလာဖြစ်နှစ်နံပါတ်ဗလာဖြစ်ပြီဒီကလာနေတော့အရေးပါတာကဗလာဖြစ်ပြီဒီကလာနေတော့နောက်လုပ်သေးရအရေးမပါတာတွေဖြစ်ဘလောက်ကြောက်စရာကောင်းပါဘုရားဒါကြောင့်ယထာဘုဒ္ဓံညာနာယသတ္ထပရိသီတ္တဘောလေးစက်လေးကြိမ်မှားတယ်ဘုရားယထာဘုဒ္ဓံဟုတ်တိုင်းမှာဆိုညာနာယမင်းတို့သိကိုရအောင်လို့ငါသတ္ထာ ရှင်းအောင်အရှင်နဲ့ကွာအလုံးစုံတက္ကရာခွာရတဲ့ဆရာကိုညာနာယပရိယတိတဘောမင်းတို့ငါဖျားမရှိသေးတော့ရှာပြရမရှာပါကွာအစင်တွေလွဲကုန်လို့မင်းတို့ဒုက္ခလာလာကြီးရောက်ပြီးဒီကလာပြန်မင်္ဂလောက်ခေးမရောက်ဖဲနေမှာစိုးရိမ်လုံးတော့၄၄ချိန်မှားတယ်သဘောကျဟုတ်တိုင်းမှန်စွာတင့်နှစ်ခွဲပြီးဒီကလာ ခေါ်ရတဲ့ဆရာအလုံးစင်ကိုတိတ်ကနှက်မကျော်ဘဲနဲ့အစင်တိုင်းသွားပြီးလှုပ်ဖို့ဆရာဘယ်ဟာကိုအရင်လှုပ်ပြီးမှဒုတိယဟာကိုနောက်ချလှုပ်ဆိုတဲ့ပြောရတဲ့ဆရာကိုမင်းတို့ငါမရှိသေးတော့ဖြင့်ရှာပြရမရှာကြဟေးဆိုတဲ့၄၄ချိန်မှာမှားတယ်မှားတယ်ဂိုင်းသူရှင်သာရိပုတ္တရာကြီးကဖြင့် ဒိဋ္ဌိပြုတ်နေနေဒီကိုငါးနည်းနဲ့ဝေဖန်လိုက်တော့ဒိဋ္ဌိပြုတ်သွားပြီသိတော့သိသွားပြီယမကဒိဋ္ဌိပြုတ်သွားပြီဒကာရမအသိနဲ့ပြုတ်တာပဲရှိသေးတယ်မဲ့နဲ့မဖြုတ်ရသေးဘူးအသိနဲ့ပြုတ်တာပဲရှိသေးတယ်မဲ့နဲ့မဖြုတ်ရသေးပါဘူးဂိုင်းမဲ့နဲ့ဖြုတ်တော့မယ်ဆိုတော့ဒကာရမတို့ပထမဝိပဿနာမဲ့နဲ့သူပွားရအောင်ဒါမှလောကုတ္တရာမဲ့နဲ့ဖြုတ်ရအောင်သဘောကျ ကောင်းလေဒါဖြင့်ကဲယောဂရာတဲ့မင်းရန်တာရှာမတွေ့လို့ရှင်းဖြင့်ငါတရားလေးဟောမယ်မင်းသားထောင်စံခန္ဓာကြည့်ပြီးဒီကလာသဘောကျခန္ဓာကြည့်ပြီးတရားနာရပါခန္ဓာဘယ်နှပါးရှိတော့အဲဒီ၅ပါးကြည့်ပြီးဒီကလာငါဟောမယ်ဆိုတော့ကဲယုတ်တရားဟာယမကရေယုတ်တရားဟာ ဖြစ်ပြီးပြတတ်တဲ့အနိစ္စလားခိုင်မြဲတဲ့အနိစ္စလားလို့မေးလိုက်သူကလည်းဖြေတယ်အနိစ္စလို့ပဲသူဖြေလိုက်တယ်တကယ်ကျွဲတကယ်ဩနကုကသူအနိစ္စလို့ထားလို့အနိစ္စတော့ဖြေတတ်တယ်ဗျဖြေတတ်
ကိုကလုတ်ပြီးတကလာဖြေပါရသားနဲ့အခုကာမဘယ်နဲ့ရောက်သူဒီကဒိဋ္ဌိသက်တောင်ပြေဝင်ပြီးရန်တာမဖြစ်တဲ့ပြန်ဒိဋ္ဌိတောင်တော့ဝင်သွားသေးတာဘာပါလဲမလို့ဆိုတော့ဩရှိကအတင်းနံပါတ်ကိုမလုံးမီလို့ဒိဋ္ဌိပြုံးမှုကိုတစ်ထားရမှာမထားမီလို့သဘောပါခိုင်းတာနဲ့ဝေဒနာနေကြလာနေကြလာလို့မဲလိုက်ပြန်နေကြလို့ပဲသူဖြေတယ် ကြည့်စမ်းတကားကြွယ်တကားတဲ့ငကွာလောက်ထားလို့ဖြေတတ်တယ်။သင်ညာအနိစ္စလားအနိစ္စလားလို့သင်ညာအနိစ္စလားအနိစ္စလားလို့မေးလိုက်။စိတ်ကလေးတွေပဲစိတ်ပေါ်လာလာအနိစ္စလားအနိစ္စလားလို့မေးလိုက်။ဒီလိုပဲမေးလိုက်နော်။နောက်တစ်ခါဆက်ပြီးဒီကလာခန္ဓာရှိကွာခန္ဓာရှိဖြေကွာဆိုတော့လည်းအလုပ်ခိုင်း။အဲ့ဒီအနိစ္စဖြစ်တဲ့ ဒဂရမရေရှုနေတဲ့ဝေဒနာထားပါအောင်လို့စိတ်ထားပါအောင်လို့နော်အဲ့ဒီဝေဒနာလေးဟာအနိစ္စဖြစ်တယ်ပြအဲ့ဒီအနိစ္စရောက်သွားတဲ့တရားလေးဒုက္ခဆိုမလားဒုက္ခဆိုမလားယမကရေလို့မေးလိုက်မင်းနဲ့ဖြေဟောဒုက္ခလို့ဖြေတယ်ဆိုတော့သဘောကျအဲ့ဒီအနိစ္စဒုက္ခဖြစ်တဲ့ဝေဒနာလေးကိုမင်းဒီကားလို့ဆိုလို့ချင်းငါ့ကိုငါ့ငါ့ဥစ္စာလို့ဆိုနိုင်ရလားလို့မေးလိုက် မဆုံနိုင်ဘူးလို့ပြောရတာအနတ္တညာပိုင်းတော့ပိုင်မလားအဲ့ဒီကတော့ပိုင်ပြီးဒီကလာမှာသွားတဲ့အခါမှာဩအနိစ္စဒုက္ခအနတ္တတော့ဖြင့်သူပိုင်သွားပြီဆိုပြောမြတဲ့ညာပိုင်သွားပြီဆိုတော့မှရံကြိမ်ရှိသမှုတရားဓမ္မသဗ္ဗံတံဒုက္ခသမိန်တိဝါမေဟောမေတ္တနာမှာပေါ်သေးရဒုက္ခသစ္စာကြီးလို့ရှုလိုက်စမ်းဟေခိုင်းလိုက် ဒုက္ခနာပေါ်တယ်ဘာကြီးရှုခိုင်းလိုက်နှုတ်ကောင်းမဟုတ်ဘူးလားဖြစ်တာလဲဒုက္ခပဲဖြစ်တာလဲဒုက္ခပဲဖြစ်တာလဲဖြစ်တာလဲဖြစ်တာလဲအဲဒုက္ခခန္ဓာသာဆိုဒုက္ခခန္ဓာသာဒုက္ခအစုကြီးဒါကြောင့်ခင်ဗျားတို့ခန္ဓာကိုယ်ထဲမှာသမုဒိယလိုချင်တဲ့အခါသမုဒိယသစ္စာဖြစ်တယ်ကြံတဲ့အချိန်မှာဒုက္ခသစ္စာနဲ့နေတယ်လို့ဘာပဲဖြစ်ဖြစ်မှလား လူကျင်တဲ့ခန္ဓာဝိရသစ္စာလေးတစ်ချိန်ပေါ်တယ်။အဲကြံတဲ့အချိန်ပါနေနေတော့မေဒုက္ခသစ္စာညင်းနေရတော့ဒီထဲမှာဒုက္ခသစ္စာဆိုရလို့ဖြစ်တာနဲ့ပြတ်တာပဲရှိတော့ဖြစ်တာလဲဒုက္ခသစ္စာ။အင်းပြတ်တာကိုအဲဖြစ်သွေးရဒုက္ခသစ္စာကြီးယမကရှုစမ်းกว่าခိုင်းလိုက်တော့သူကဖြစ်ဒုက္ခပြတ်ဒုက္ခပိုင်းခြားသိ အလုံးစုံဒုက္ခသစ္စာကြီးပဲလို့သူသိသွားတော့မှာခொနည်းခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးကသူရှုနေတဲ့ညာအောင်မှာပဲတရားဓမ္မကိုချုပ်ပြောက်သွားတယ်။ဒါသူညာ။တရားမှာချုပ်ပြောက်သွားတော့ဒုက္ခပထမအချိန်ချုပ်သွားပြီလို့မဆိုနိုင်ဘူးလား။ဒုက္ခချုပ်တဲ့နောက်ကနေပြီးတဲ့ဒိဋ္ဌိဝိသိကိစ္စသီလပရပရမတ္တဆိုတဲ့တရားသုံးခုကဒုက္ခနဲ့ပြိုင်ချုပ် ဘာကြ။ရှေးကဒုက္ခချုပ်တံနဲ့နောက်ကသမုဒိယသုံးခုချုပ်တံနဲ့တပြိုင်တည်းလို့တခါကျတခါတက်မှတ်လိုက်။ရှေးကဖြစ်ဖြစ်ဒုက္ခချုပ်တံနဲ့နောက်ကတန်ဒိဋ္ဌိဝိသိကိစ္စသီလပရပရမတ္တဆိုတဲ့သမုဒိယသုံးခုချုပ်တံနဲ့ရှင်းနောက်ခွဲလို့ရရ။အချိန်မှန်းနေတယ်။အင်းတခါလည်းပြုတ်။ဒီဒိဋ္ဌိသုံးခုလည်း ပြုတ်ပါရောတခါသေးခိုးကအပယ်လေးပါဆိုတဲ့ငရဲ့အိုးကြီးအပယ်လေးပါဆိုတဲ့နိုင်ငံမှာကျွတ်တို့သွားเสียဘုံနေနန်းတွေကဟိုအရှင်သက်ဖြစ်ထားတယ်အခုပြောက်အပယ်လေးပါကုန်ပြောက်ကိုယ်အတွက်တိရစ္ဆာန်ဖြစ်เสียဘုံနဲ့ပြောက်ကိုယ်အတွက်ဒီရေကဖြစ်เสียရောကောင်းပြီတဲ့ငရဲ့တိရစ္ဆာန်ပြိတ္တာကိုယ်အတွက်ပြိတ္တာဖြစ်เสียဘုံနေရော အဲကိုယ်တည်းငရဲတွေကိုအင်းဟောဒီအကြောင်းပြောက်ဒီချုပ်ပြောက်သဘောကျဒီဒိဋ္ဌိဝိသိကိစ္စသီလပရပရမတ္တဆိုတဲ့သမှုရိယသုံးခုပေါ်ဗျာသူတို့သုံးခုကဒီမဲ့လဲလာပါရဒီမဲ့ကင်ရှင်းပါလဲလာပါရသူတို့သုံးခုကမချုပ်ဘူးလားသူတို့သုံးခုချုပ်တော့အပယ်လေးပါးကချုပ်ရတယ်ဆိုတာသဘောကျဒါပထမနိဗ္ဗာန်ရတာ ဘယ်လိုဆိုကြပထမနိဗ္ဗာန်ရပြီဆိုတော့ယမကမှာ
ยังไงที่ตมุติยธรรมตัปปันตันทุกขังผิดตาหูด้วยหาเป็ดตาเป็ดทุกขังมาล้างสงฆ์ก็ไปกว่าผิดกระเดกผิดทุกขังอเปญอเปญทุกขังเนี่ยจุญชาดาลูกนอกซ้องไปศีลตาริบุตรเนี่ยนิกงชุบไล่ต่อยมกะตอดตัปปันตีเลยแล้วว่าจ้ะถ้าเป็นการมาจมกะตอดตัปปันตีดาดิติณัมบะศีลตาริบุตรเนี่ยบาฮ้อดรู้ อภิชฌาพรไปเรามาวิปัสสนาอลุพรไปเรามาติสสาพรตบะจ้ะพอเสียนตรงกูก็เลยหมั่นไล่ซ้ําบ่าวตินนัมบะบาฮ้อติสสาเดกะระนี้ชุบผู้ไปเยดิจิฮ้อนินนัมบะบาฮ้อไล่ไปอุปาทานาโกริกะเรอนิจจทุกขะอนัตตะผิดๆอยู่ไผ่ทุ่งนัมบะบาฮ้อไล่ตรง ทิศาทุกขะทิศาปัญจะผู้ผลิตตบะจ๊ะเอริปัญจะไปในเนี่ยเนี่ยเถอเปจะเสียได้ดิฐิวิจิกิจาติละปรปรมาตะชุบชุบเห็นจะเปเลยบาริบุตรเตียะนี่ก็ถูกครับดาเป็นแม้ติธรรมะโดกขะผู้ปัญจะได้นี่แม้เพ่ตมุริยะผู้เปเราอเปนิโรธะอเปริชุบตัวได้นิโรธะผู้ ขมยารู้อเปชุบแต่นิยอระยีโกโกไปยะไล่ตาบ่แม่เป้แม่เล็กกิษะตะเป็นแล้วลูกเชื่อมล่ะไกลดาเป็นชีไว้มาแล้วนิยอระทิศาชื่อตาบ่เว้ลูกเว้ดาก็ห้อนี่จังบ่บ่เปล่าดอกบ่เนาะแต่ยมกะนี่แม่ปี้ดอกโกญาติชุบจักแม่ปี้ดอกโกโผล่ล่ะโผล่ปี้ปิสะกะนาล่ะดอกตัตตะบ่ไม่ดีนี่ล่ะ เออไม่ไปโผล่ล่ะတော့อกาลิกอกูเปียไม่ดีอยู่တော့เตียยะเลยရှင်อกาลิกอข้างในจุบไปสิรอโผล่สุรัสสะตะคาระตัตตะบันนี่เนี่ยโผล่ล่ะครับบ่จ๊ะดาဖြင့်ยมกะบาဖြစ်ตัวไปเลยเมยมันน่ะเปียจักบ่เออปรมตักกะอริยชุกังฮ้อดุริยะอุปาทานาชุกังฮ้อเตติยะทิศาโกปั้นชะผู้หย่าฮ้อไล่ตาเนี่ยเว้ ยมกะอาจารย์ดึกาจวยดึกาติตอดตะวันตีบ่เชื่อมั้ยตอดตะวันตีได้ดึกาธรรมะโดดิฐิวิจิกิจจาติละปรปรมาตะไปไล่ตะบ่เว้ยเชื่อมั้ยเนาะดิฐิวิจิกิจจาติละปรปรมาตะตะบ่จ๊ะเออเพิ่นเรียกกันว่าได้อย่างนิพพานยกเตลูกอินเดียขึ้นนี่ได้อาจารย์မျိုးสระดิฐิเลยเปิดบาได้เปล่าตะบ่เว้ย ทีวีทีวีดันเน่เว้ยตู่ตอดตะวันดีพี่ตัวတော့ရှင်သာရိပုတ္တရာကလည်းအထက်လူမှုအောက်လူသိသူကထဲရန်တာဖြစ်နေတော့အောက်တော့တะวันဒီတာသူသိပါတယ်သူသိတော့သူရင်သိတာမဟုတ်ရမကလည်းသူကသူတောတာဗန်တရားသူသူရပြီဆိုတာသူသိအဲ့ဒီတည်းမှာနှစ်ယောက်စလုံးဒကာဓမ္မတို့အမေးအမြန်ထုတ်တာလေယနေ့သူစိတ်စိတ်နားထောင်ပါ သူဖုံမင်းနဲ့ဘောပြန်ရှိဆိုတဲ့လောကီစကားရှိသလိုတကယ်ကြွေသူဒိဋ္ဌိကိုပြုတ်မပြုတ်တက္ကနာသူဟာသူတောင်းခံတော့အောင်ကိုမေးပြန်တယ်။ဓမ္မကဲဒါဖြင့်မင်းဒီကားလို့ဆိုလို့ရှိရင်ဖြင့်ရဟန္တာတည်လို့ရှိရင်ဖြင့်ဒီအနိစ္စဒုက္ခအနတ္တဖြစ်တဲ့တရားတွေမင်းလည်းအခုပြောကပြောခဲ့လို့ရှုခဲ့ပါပြီ။ဒုက္ခတစ္စာလည်းမင်းပိုင်းခြားပြီးမင်းသိပြီ။အဲ့တော့ကွာတဲ့ มันชื่อตรงนั้นมันเปล่าနေတာကတဲ့ဘုရားတော်မူတာငါသိပါတယ်ရဟန္တာတည်ရင်ဘာမှမဖြစ်ဘူးသေသည်ရှားမနေရဟန္တာတည်သည်ရှားမနေဘာမှမဖြစ်ဘူးလို့ယူရည်ပါမင်းအခုဘယ်နဲ့နေတော့မေးပြန်တပည့်တော်ဗျာတဲ့ရှေးခါကဒိဋ္ဌိတတ်တဲ့ပညာမရှိခင်တုန်းကတော့အလွန်မှောက်ပါပြီဒီယူယူပါတယ်တပည့်ကြဒိဋ္ဌိတတ်တဲ့ ညံမရခင်တော့ငါပေါ့ဗျာမှောက်မားတဲ့ယူယူထားပါတယ်တပည့်ကြရခုကားဖြင့်အရှင်မယားရိဟုသောအခုညီထောက်ပံ့ကိုကောင်းသောဆရာရတဲ့အတွက်တပည့်တော်ဒီဒိဋ္ဌိသေးသားတဲ့တွေ့တဲ့အဲ့ဒီအယူအကုန်ပယ်လိုက်ပါပြီလို့ပြောလိုက်ကဲဒိဋ္ဌိဝိသေသာသီလပရပရမသဘယ်လဲသူကိုယ်ရင်ထုတ်ပြောခင်ရလားခင်ရပါဗျာတကယ်ကျေသိဖို့တာ ဒီသူမရှိပါဘူးတဲ့အရင်တော့ကမသိခင်အဝိဇ္ဇာများတော့ကဒိဋ္ဌိများတော့ကသူဖြစ်နေတဲ့အယူပါ
Aku dia juri dia lomba mewah babu tu. Tukur orang lain dah makan lagi. Dah ni apa? Tengah malu. Tadi bujuk kita tila pera pramada sore dia mayarai pokok sone sore. Jemaka dah makan dah ni lecet tu kuza lom yuji lom deh deh biar siapa? Macam ni pula. Siapa ni? Dah siapa ni? Siapa ni bukti ada kerja kerja dia macam nanti, na? Kanguare, mana mana kita dapat sih dia ruya bisa, mana lebih apa bi? Tadi baby dah tu kita dapat TV lo tu biar ada, siapa ni bukti ada bi kau ya? Kanguare, mana le nak kau kalah, terus cuci ada buku yang nanti yang bapa sih ubiya orang orang ngadi baye, soalnya mana usir dari si Eugene mana, ni lo ngaku orang lah bi dekalah, mana? Yuriu tu tadi yang ini anu biar, ha? Agu cima, agu cing sura sura bandi bina. Agu cima bega yang dega, menu meri mer. Siapa kah? Yang nanti yang bega tu orang ni yang bega membenar sih tu. Sekarang mari, amdan kuwe lisa lepas sekarang. Yang nanti lu siapa kah bega tu orang. Melu siapin, bahannya apa dua kerumun, melu siapin, membenar siapin. Ah, dibidah, dibidah, gurau siapin, dulu siapa bawa. Sera, dijeh beru siapa kerumun, melu, toda bangga siapin. Bahu siapa kerumun, melu, kumianda ni bangku siapin, lu apa? Bah siapa bawa ni? Ni bangne. Dajang, daily mesinnya, ni bang Maya usul bola. Daily mesin, ni bang dah bawa macam ni, daily berapa mesin? Dajang, dengan ni kaki kere, daily mesin, ni bang mungkin bu, ni bang bu jajan, nara bawa macam ni alur sian le. Duda mianya nara bawa macam ni alur sian, berapa daily sian ni bang bu, usir ada daily baju biar mana? Macam biar biar. Eh, dajang, kerana mari. नाजी जी ने ठोका मैं कमियारों का जी परमान देने के खेले रबोने सोये नाजी जी सुरा कमियारों का नगुआ भामा पाला रामहुल नाजी जी ने ठोंगे जोरा भामा नगुआ भला लागे जा गाजे भला लागे रामहुल कला भामा मा बाबू देव सारिया ना ठीक है ठेप नहीं ना हम लोग सेबुंग ठेले जबुंग जाने नगुने से� Jiru na suci lagi ya. Eh kan Najib ini thamare itu toda bangsit ya pukul gak silim he. Ya maka eh meni kali selesai mena cuci ada pukul apa sih dia na selesai bama mesti pusing meni wara jiru. Aduh bama bega yang dia mena lah milik me. Yana selesai mena dualu bapa sih terungu milik sih mena sih mle. तू कोरें कुछ ही सुखें। शंतारी को बिहार का जो ए नवला नवदा जो भलों ये जिलो मामा टेंग मासूलों लो तेरे शाया तू को भी नहीं लो लोग सेंड सेंड गुआ नहीं बांधने बंजाओ शिं बिहारे कुरोजी सेंड लो बा ऐडो जब मगा गए बिरो भूखा मामेलो सेंड दिलो शिमा बाबे योग बिहारे देखू मज़ा लगो या Wena hole di tempo, no? Tapi dalam melihat siapa yang ada berdoa ulu, berlupa terulu. Tapi dalam melihat, tapi dalam hari, jadi hari polan, jadi hari tidak ber. Jadi hari tidak berjamaah naik, jadi hari ni jalan itu tidak sedih. Berma jadi hari polan itu tidak, na berlebih. Ini ni jalan dia, duka itu tidak sedih dia ni. Dongjia si tuan, yang dia ada boleh, yang dia ada dia. Nagaun yang dia boleh kerja, lagi sedih lagi, ni salah dia. Nagaun dia boleh duka, boleh sedih. Tapa jah, yang dia boleh dia, yang dia ada dia, na boleh dia, na ni salah dia, boleh sedih dia. Ini duka kita dia, kumbuawi. Sungguhabi, lo jana tera, duka kumi, duka sungguh lo jadi dosa mabe. Tapi apa? Jana tera mana lo?
Doga gong doga sonda go soda vasura. Oh, neighbor sura. Masira ho doka gong ye doka sonda neyago neighbor sura. The boy yara. Dadu Baminga luga pshirala. Goda ba amyane pshirala. Dabin. Neighbor, I see the lama she hula lo. The guy you had, the guy did do, Melo Shin, Tokara, Mashida, Paya, Doka, Kungwara, Tukara, Shiba, Paya. Daddy, I'm here. Come on, yeah. Tokara, here. And Doka, Kungwara, Bari, Jani. And Tuka, Negando, she did. This is a Malikabo. Daddy. Nibbana sura baro nu mele shin phin khana nga ba anisa diya dagaw me khana nga ba diya khana nga ba diya ko set chin anisa diya ko set chin lai jan naw eh dukkha diya ri ha thong twa da ha yana te da be daba ja dukkha diya thong twa da eh da phin dukkha thong da yana do yi yaw ya nibbana Tepat ya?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  Yang ada yang ada nipan sura. Nipan sura. Dukha ka sungguh ada. Dekha ramadu. Dukha si de sura. Tepat ya? Daya. Sintari putih aga. Be. Aku ada panjau pora. Aku nabiyo mali duru lega. Enggung kumala. Engkau dua malah ada dalih itu, tak kan dia beri jangan lu jahatkan lagi deh. Dengan dia jahatkan lagi, na? Siapa di bawah dia lu berani bungna dengan mereka? Siapa di bawah dia siapa yang bayar kerja? Nyanyi macam ngau tu dia udah sih dia lu biar eh. Eh dari dia lu kalau punya sih dia dia dah siapa? Tu kan eh lu kalau siapa siapa ni turun ambil yang dia nama. Eh, lo mila dia kan, macam dari budi aga. Nam depan siapa yang dukha gua? Nam depan apa siapa yang dukha gua? Tahu aja. Di mari ada malu, di kena ngapa dukha desa dia mul. Nam depan apa siapa yang baca jam? Eh, ni bangbe. Kena ramai sih bu. Kena sih yang dukha desa sih. Dapa? Dukha desa kena masih. Tahu aja. Dukha dhamma dhate shi. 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 Daya nebhani achi bhaikwe lo udham bali dhukha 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 dhukha. Nebhani dhukha shi dhukha. Dukha dhamma dhukha. Kaum yi dhaya bhoinjo dhukha dhamma dhe. Oh, shenya makaka, pshirya kakar chao. Dukha, non da bhaṁ abhyeta, dukha lo shintari pūtiyaka, ingudu bhaṁ chaukhaṁ lai dhaka lai dhyāo. Toda bhaṁ yinne le dukha chūsūna nebhaṁ lo pshetabhyaṁ dhaka lai ammaṁ jen nebhyaṁ do. Ammatan niya jyāvāla nebhaṁ sura dukha mashita tata bhaṁla, shanta tata dukha mapheta sura bhaṁla. Dabhaja, erita kamiyāru upatana yogi pakkuru, siya punya nipalekbhaṁ. Kamiya ro nipa lai pare. Kamiya ro ma pshat jat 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 agli ji kai nira, dhukha ji kai nira, ma pa. Jeta jata ji kai nira, ba ji kai nira. Eri dhukha go moa amulai, soa amulai lo tema thala. Eh, soa shiyan, shen dhukha soa na nipa. Dhukha jya, dhukha soa na ni. Kaung kaung shiyan la. Kaung ye dhukha soa na. Bhaar saṅgā rāṅgā mērē kājjā rā. Kamiyāru prasat mūpāji. Dukkha khandātā niyoro hodī. Oh, prasat mūpāgālā vāyant haukhā. Dukkha khandātā dukkha asūjī niyoro chukchindī hodī nebhāṁshī. Dukkha, kamiyāru yodāni dātā nebhāṁ sūrālā būtumā mabhyomu. Gūrā pēdhyāvālā. Dukkha khandātā dukkha asūjī niyoro chukchindī hodī nebhāṁshī. Dukha di sukha pakhoi le. Eh, prishan hova pali dhona, di daima pala. Sinari bodhi aga le, naukama pshita pala. Eh, kamiyaru shukha kama le, naukama pshita pahu, pshita pshin, tui pahu pshin, neipa. Siamala, te di chacha, oh, do neipa ma yapkala, ma yap kula sura. Kuhaku sumya jay chanhai ao. Dekara maru,
Pulling up, ชื่อเดียวทุกข์ทิสสาเอริทุกข์ทิสสานี่ไม่ด้วยบ่รู้สรแล้วทุกข์ชุบอยู่บ่ทุกข์ชุบจักบ่ก็จักเอ้าชี้มาแล้วเจริญญาณนิสสาเนี่ยทุติยาทุกข์บ่เอริทุกข์ไม่ရှိหูกုံตัวล่ะกูยานน่ะตีเด้อทุกข์กုံหาหรือตะบี้เราผีบาเด้อสรแล้วก็ตีชาบ่ล่ะดันนิพพานเด้อตีชาทอกกันเนี่ยไปรอด ကြာကြနေကြကောင်းပြီဒါဖြင့်နိဗ္ဗာန်ဆိုတာဘာတော့လို့မဲလို့ရှင်းဖြင့်အကျင်တရားအကျင်ခန္ဓာကိုယ်ကြီးကနိစ္စဗျာထိုတရားကိုဆက်ကျင်ပါလိမ့်မယ်အဲ့ဒါကြီးမှတ်တယ်ဒုက္ခပိုင်းခြားလိုက်တယ်ဆုံးသွားလို့ရှင်ဘာခေါ်ကြလဲဒါပေမဲ့ရဟန္တာသေးတာဘာပါလိမ့်မလို့ဒုက္ခဆုံးတာပဲဘုရားပရိနိဗ္ဗာန်စံတော်ဒုက္ခဆုံးတာပဲ ตบอดจ้ะพระปริณิพพานสันนาวครับครับดาภิญปฏิสัทธิสมุปบาลีတော့ရုပ်ကြည့်လိုက်စာနိရောဓပါဠိတော်မနော်ဧဝမေတ္တသကေလသဒုက္ခခန္ဓာသဗာတဲ့နိရောဓဒုက္ခဆိုရင်ချုပ်ပြီလို့ပြောပဲဒုက္ခခန္ဓာသာဒုက္ခဆိုရင်နိရောဓချုပ်ခြင်းသည်ဟောတိနိဗ္ဗာန်ဖြစ်၏ဒုက္ခချုပ်သွားတာဘာခေါ်ကြ อ๋อนิพพานဆိုတာဒုက္ခချုပ်တာကိုဆိုတာကိုဘာမှမရှိတာဆိုတာမဟုတ်ပါလားရှင်းမလားနိဗ္ဗာန်ဆိုတာဘာမှမရှိတာလားဒုက္ခချုပ်တာလားအင်းဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေချုပ်ပါခန္ဓာကိုယ်ထဲမှာဘာမှဖြစ်ဖြစ်ဒုက္ခမရောက်ရှိနောက်ဖြစ်ဖြစ်ဒုက္ခကိုမောင်းရှိနောက်ကြရဖြစ်ဖြစ်ဒုက္ခဆုံးအောင်ရှိဆိုတော့သစ္စာပိုင်းခြားလိုက်တော့ဆုံးသွားပြီအဲဆုံးသွားတဲ့ခါကျတော့ ตะบี้อะไรเนี่ยพญาอัญญ์เล่ไปจั่นให้ต่อละบ้ามาแท้สุญชาไม่ด้อละบ่รู้ไม่เปล่าเออถ้าบ่ส่งต่อละบ่เลยเออทุกข์ส่งต่อละบ่ก็จังโอ้ทุกข์ขันธะตะนิยอรทุกข์ขันธะตะทุกข์สุอีจีนิยอรฉุบชิ้นวาส่งยินดิหอดินิพพานผิดอีโตเตชะเลยล่ะเออบาลีดอกเค้าเนี่ยได้ชาญเนี่ยล้วน ရရရနေတကကျွဲခမရတို့စောင်းတည်တောင်းလာမြောက်လာလှမ်းနေရတယ်ခင်ဗျားတို့ဝိရဇင်နဲ့ညာတိုင်းရွတ်နေတဲ့ဒုက္ခခန္ဓာတဒုက္ခဆိုရင်နေရတော့ချုပ်ခြင်းဒီဟောတိနိဗ္ဗာန်ဖြစ်တာအဲ့ဒါမှတ်တယ်ဒုက္ခချုပ်သွားတာပါခေါင်းသိကြတယ်ဘုလားသိကြပါဒါရင်ယမကကသူဟာတဲ့ရဟန္တာသေးတယ်ဆိုတာတရားမဟုတ်ပါဘူးမင်းပဲရဟန္တာသေးတာပဲသွားတော့လို့တပါးတော့ရန်တွေကမေးရင်မင်းဘယ်နဲ့ဖြေမလို့ဆိုတော
ดุขะเรียกินตัวไปชุบตัวไปโหลถ้าเว้ยตะบี้တော့ဖြစ်มาเอ้อนี่แหละมาชันไรพุทธิยาตารุตารุกว่าแม่งกูมาเว้ยเนี่ยจะไปတော့หิ ตั๊ดบันน้องก็ลิตีเว้ยตีเลยชาๆตีตั้วไปซะละอะแท้หลูก็อ้าวหลูตีโหเนี่ยตู้ก็ตู้ก็ตู้ตีเลยตะบี้เราเตียรู้ยิอัญญาณกรุงก็ยานะเตียนเบยตั้วบ้ามาผิดปุ๊ซะละตะบี้เราม้อเอาไว้จะถูตรงก็ไม่ตีแก่ดาบาละพ่อนั่นก็เลยตะคามเชิญแก่ปุ๊ล่ะเชิญแก่ได้อะกูတော့เพียงอัญญาณนี้อยู่ก็ปกปู่ยิหมวยไว้ได้ด้วย เตียรู้ဆိုတော့ตั๊ดบัตติมาย่ะเนี่ยด้วยเด้ตะบี้တော့ดีกาเลยเพียงอายุหมั่นบาบีรู้ဆိုတော့ဒိဋ္ဌိกว่าบานี่ပြောတာตะบ้าจ้ะได้ရှင်းตัวไปไกลๆดึกาเป็ดไม่ရှင်းได้ရှင်းตัวไปยังอะไรพุทธิยาก็อ๋อตั๊ดบันဆိုတော့เลยจริงๆเล้บုံบုံตะบုံตาเยเสียได้ตะกระกันนากันยานะก็จําได้อืมตะบုံเนี่ยอยู่เสียไปอ่ะล่ะเสียได้ปกติจีนน่ะป่ะ ตัวอกุญญ์เปลี่ยนเลยเนี่ยอกุญญ์เปลี่ยนแล้วตะบงเนี่ยยิเสียท่าတော့ตุจินน่ะกะดาဖြင့်ต้มบုံบางาซื้อมั้ยဆိုတော့စိတ်อ่ะရှင်သာရိပုတ္တရာသာနာပေါ်လာတယ်ဒါကရာကနာကရန္တာတီအောင်မဲ့ငါနှီးပြအောင်မဲ့ဟောအောင်မဲ့ဆိုတော့စိတ်ပေါ်လာတယ်တပည့်ကြဘယ်လောက်ဝိရုဏကြီးတယ်ဆိုတော့ဘောကြ
ဒီကြောင့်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 ဒီကြောင့